ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာဒေဆောင်ပါများနဲ့ဘဟုတ္တကြောင့်ရများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာအားလုံးသော135မျိုးသောညီကိုမောင်နှမတွေအားလုံးပဲမင်္ဂလာပါနော်ဟိုကျွန်တော်တို့ဒီနိုင်ငံရေးကိစ္စပေါ့နော်အများကြီးပြောမယ်အဲ့တော့ကျွန်တော်ကိုတိုက်ခိုက်နေတဲ့မင်းသားကြီးဆိုတဲ့ကောင်ဟာမေးလို့မင်းဘာကောင်လဲဟမ်ကျွန်တော်ပေါ်တင်မေးတာနော်ပေါ်တင်ဒက်ပေါ်တင်မေးတာအဲ့ကောင်ကဒက်ပေါ်တင်စိန်ခေါ်လို့ဒက်ပေါ်တင်မေးတာကျွန်တော်လိုက်ပြောမဲ့စကားထဲမှာတော့ခုနကျွန်တော်ရည်ရွယ်ထားတာအဲ့ကောင်နာမည်မပါဘူးဗျဒါမဲ့ကျွန်တော်ခုပြောလိုက်တယ်ပေါ့နော်သူလုံနေတာသူလုံကျွန်တော်လုံတော့လုံနေတာကျွန်တော်လုံမယ်ဘသူလုံနေတာဘသူလုံမယ်အဲ့ဒါကိုဘာမှလိုက်တိုက်ခိုက်စရာမလိုနော်ကျွန်တော်လာပြီးတော့တမတော်နဲ့မပတ်သက်နဲ့တဲ့တမတော်နဲ့မပတ်သက်နဲ့လည်းပြောကျွန်တော်အန်ယူဂျီနဲ့သွားပတ်သက်ရမှာလားဟဲ့အောင်မင်းသားကြီးမင်းကိုငါဒက်ပေါ်တင်ပြောလိုက်မယ်ဟုတ်လားမင်းတောင်းဆိုရလားငါ့ကိုတောင်းဆိုရင်နေလန်းပေါ့တယ်နော်ဟမ်တောင်းဆိုရင်နေလန်းငါ့ကိုချိန်ချောက်တာလားချိန်ချောက်ရင်စီလင်းနည်းနည်းထည့်လိုက်စီလင်းနည်းနည်းထည့်လိုက်ငါကလေဟိုမင်းစောက်ကြောင်းကငါအားပါလေသားလေဒါကျွန်တော်ကျမ်းမှာချမ်းသာစွာရှိပါတယ်ဆိုတာကိုကျွန်တော်အမျိုးတွေကိုကျွန်တော်တင်ပြတာပါเนาะကျွန်တော်နောက်ဆုံးချိန်ပါဗျဒါဒါလူပုဂ္ဂိုလ်ရဲ့နာမည်ကိုတက်ပြီးတော့တိုက်ခိုက်တာဆိုတာကျွန်တော်ဒါနောက်ဆုံးချိန်ပါဗျเนาะအဲ့ကောင်ဘာကောင်လဲကျွန်တော်မသိဘူးဒါကျွန်တော်ဒဲပေါ်တင်စိန်ခေါ်တာငါဘာကောင်လဲသိကြလို့ရှင်မင်းလာခဲ့လိုက်လို့ဒီကောင်ကရှောက်အိုးကျွန်တော်တို့ဟိုလူငယ်စကားပြောရင်အောက်ဖဲလန်လာလားဘာလဲဟာဒါကျွန်တော်နိုင်ငံကိစ္စမပြောသေးဘူးနော်ကျွန်တော်အရင်ဆုံးဒါကျွန်တော်မျိုးလေးကိုကျွန်တော်အရင်ဆုံး robust လုပ်တာပါနော်ဟုတ်ကဲ့အဲ့တော့ကျွန်တော်တခုပြောမယ်ဗျပြောမယ်ဗျဆိုတဲ့ကိစ္စမှာကျွန်တော်သူအသူတို့ရန်ကုန်မှာထောက်ခံမယ်လို့လဲကျွန်တော်ကိစ္စမဟုတ်ဘူးကျွန်တော်ထောက်ခံတယ်ကျွန်တော်မန္တလေးမှာကျွန်တော်လုံးမဲ့ပွဲခုနဒီကောင်ကျွန်တော်ကိုလာပြီးဒဲဘလို့ဖြဲသွားအောင်သိလားစက်တက်နဲ့မပတ်သက်နဲ့တဲ့စက်တက်နဲ့မပတ်သက်အောင်ငါမင်းအန်ယူဂျီနဲ့သွားပတ်သက်ရမှာအိုက်ကြဲရမေးလို့ဘယ်ကောင်ဩsorry ကျွန်တော်ပေါ့ကျွန်တော်ပတ်သက်ချင်တဲ့ကောင်နဲ့ပတ်သက်မယ်သူကျွန်တော်ကိုလာပြီးတော့အမိန်ပေးလို့ရမယ်ထင်လို့လားဟမ်ပေဖို့ဆိုတာကိုမင်းကြော်ထုံးသိန်းကိုလာမှပြောနေလို့မင်းယူသွားလိုက်မယ်အဲ့တော့ငါလုံးမမင်းသားကြီးမင်းသိချာနားထောင်တော့အဲ့တော့ပေဖို့ဆိုတဲ့ကိစ္စကိုမင်းလာမပြောနဲ့နော်မင်းကဘာအောင်လဲဟောဟမ်ငါဒါနောက်ဆုံးချိန်ပြောတာနော်မင်းကိုမင်းငါ့ကိုတောင်းဆိုရလားချင်းချောက်လားချင်းချောက်မစီထဲလိုက်နော်တောင်းဆိုရင်နေလိုက်စောက်ယူမဆိုင်ဘူးရအောင်ကြော်ထုံးစရာသဘောပေါက်လားနော်မင်းလို့လိုင်းမမတက်ပြီးတော့မင်းရဲ့ငါအလိနံပါတ်တွေတက်ပြီးတော့မင်းမရှက်ဘူးလားရအောင်ဟမ်ဟိုတကကိုကျော်မြင့်ငါ့ကိုလာပြီးအဲ့လိုပြောလို့အေးကိုကျော်မြင့်ဆိုတဲ့နာမည်သုံးလိုက်တာငါ sorry တော့ရအောင်ဟိုအကိုကြီးကိုကျော်မြင့် sorryကိုကြီးနဲ့ကြောင့်လည်းအမုန်းပွားစရာမရှိဘူးအေးလို့ဖင်မရနဲ့ရောင်အာလုံးမလာမင်းတအားတတိရှိလားမင်းစောက်ကြောင်ငါဖွင့်ပြရမလားဟမ်ငါလေငါ့ကိုလာမကြိုက်သူရေငါဘသူ့ကိုမှငါမပြောဘူးငါလူတယောက်ရဲ့နာမည်ကိုတက်ပြီးပြောရတာကွာငါလေပါဇက်တနာလေမင်းအကောင့်မှာတင်ပြီးတော့ငါမင်းကိုရှင်းရှင်းလေးပြောလိုက်မယ်သလားအဲ့မင်းသားကြီးဆိုတဲ့ကောင်အဲ့မင်းသားကြီးရဲ့နာမည်အရင်ကဘယ်သူမှမသိဘူးတော့ကျွန်တော်သိတယ်
ောင်ဆန်းဦးတဲ့နော်ထပ်တည်ကြလို့ရှိရင်နေပြီးတော့ထောင်မှာသွားမေးလိုက်လို့ကျွန်တော်ဟိုဒီနေ့ပြောတယ်မလားမင်းလုံးနိုင်တာမင်းလုံးပါငါတို့လာမကြိုက်နဲ့ငါလာပြီးတော့နော်အဲ့တော့မင်းကိုခုငါထပ်ပြောမယ်မင်းတောင်းဆိုရင်နေလန်းလိုက်ဟမ်ချိန်ချုပ်တယ်လို့ငါ့ကိုပြောရင်စီထဲလိုက်ကြော်ထုံးသိန်းကလုံးလဲမယုံအရက်လဲမယုံမင်းသဘောပေါက်လားဘာရောက်အဲ့လိုမလုံးနဲ့မင်းကငါအလိကြောင်းတော့ကြားသားတွေရှောက်လုံးနေကွာငါလုံးပါသားအခုမင်းတတ်မတော်ထောက်ခံပွဲလုပ်တယ်ရန်ကုန်မှာမင်းဘသူရှိမှလုပ်တယ်ဘယ်ဝါရှိမှလုပ်တယ်ဆိုတာမင်းမတင်ပြရင်ကလည်းငါသိပြီးသားမင်းသဘောပေါက်လားဟမ်โอเคပါထားလိုက်တော့အဲ့ဒါကျွန်တော်ဒါလူမွေးကိစ္စကြောင့်အရင်ပြောတာကျွန်တော်လာတိုက်ခိုက်နေလို့ငါ့ကိုနာမည်နဲ့မတိုက်ခိုက်နဲ့ပြီးရင်ငါလုံးမပြည့်ချက်သေးတုံးနေရအောင်ငါလုံးမငါနာမည်ကိုမင်းဂွင်းဆောင်ကိုမင်းနဲ့ဂွင်းဆောင်ကိုမင်းဆိုတေးတဲ့ကောင်တွေထားလာငါလုံးမသာငါ့ကိုငါမင်းကိုအဲ့မင်းသားကြီးအောင်ဆန်းဦးဆိုပြီးတော့ရအောင်ငါမင်းကိုပြောဘူးလားဟာမပြောဘူးတော့ရအောင်ငါရှက်လို့မပြောတာတဲ့လားမင်းတို့စောက်ကြောင်းငါရှက်လို့မပြောတာတော့ရအောင်မင်းလို့မတီးဦးမထင်နဲ့မင်းငါ့ကိုနော်အလို Okay ပါအဲ့တော့ကျွန်တော်တို့ဒီ135မြို့သောညီကုံမောင်နှမတွေအားလုံးပဲမင်္ဂလာပါနော်ကျွန်တော်အရင်ဆုံးပြပါမယ်ဆိုတာကဒီမှာကျွန်တော်ဒီကတ်ကတ်ကိုရစပြမယ်ကျွန်တော်ဒီမှာကတ်တွေတောင်းထားတဲ့လူတွေရှိရဲမြန်မာတိုင်းနိုင်ငံလုံးလူပေါင်းသိန်းကျော်တယ်ပေါ့ဗျာနော်ဒီမှာအဲကျွန်တော်ကတ်ဒီမှာကျွန်တော်ဒီမှာတရားဝင်ပြတာနော်တရားဝင်ပြတာနော်ငါလုံးမရောက်အောင်အဲ့မေလို့မင်းသားကြီးဆိုတော့ဟာအောင်ဆန်းဦးအဖေမရနဲ့ငါလာပြီသလားမင်းစောက်စင်းကငါလုံးမနိုင်ငံကြီးဆိုပြီးမူဂျိုဆက်မရှိသေးတယ်မင်းနိုင်ငံကြီးမချက်ဘာမှမပြောဘူးမင်းငါအလိလူတယောက်ရဲ့စောက်ကြောင်းကိုလိုက်ပြီးတော့မင်းကငါအလိဟိုကောင်ကဘာဖြစ်တယ်ဒါကောင်ကဘာဖြစ်တယ်ဆိုပြီးမင်းလိုက်ပြောတယ်မင်းစောက်စင်းမရှိတယ်ဒီမှာကြည့်လိုက်တရားဝင်ပြတော့ဟဲ့အောင်ကြည့်နော်ဟဲ့အောင်ဒီမှာတရားဝင်ပလတ်စတစ်ကတ်လည်းပါလောင်းထားပြီးသားတရားဝင်ပြတာဒီမှာကြည့်လိုက်ငါတတ်မဟုတ်လားမဟုတ်လားကြည့်လိုက်ဟမ်ယောဒါကျွန်တော်မျိုးတွေသေချာပြပါဦးမနော်ကြည့်အလုံးမသားမင်းငါ့ကိုလာပြီးတတ်မတော်နဲ့မပတ်သက်နဲ့တော့လည်းပဲမင်းမေးစပတ်မင်းငါဘာလာပြောနေယောဟမ်မင်းကိုကျော်မင်းငါ့ကိုလာပြီးငါကိုကျော်မင်းနဲ့ညှိထားလို့မေလို့မေအဲ့လိုမျိုးငါတတတာနေသလားမင်းဘာကောင်းမှမဟုတ်ဘူးရောဟမ်မင်းငါ့ကိုတပ်ပလိုက်မယ်ဖြတ်ပလိုက်မယ်ဆိုတော့ရောသေဖို့ကိစ္စတော့မင်းကျော်ထုံးသိန်းကိုလာမဆန်းတယ်လို့မင်းတကယ်သေရဲ့လို့လားဟမ်ရောအဲ့ဒါလေးကျွန်တော်လာချိတ်တယ်တယောက်ဟမ်ရောထားလိုက်ပါတော့เนาะအကျွန်တော်ဒီမှာဒီကောင်းနေအဲ့လိုလဲသူတို့လဲပြရတယ်ပေါ့เนาะကျွန်တော်တို့လဲပြပေးပါမယ်အဲကျွန်တော်တို့ရဲ့ဒီမှာဟိုရည်ရွယ်ချက်တွေဘာတွေမပြတော့ကျွန်တော်တို့ဘယ်လိုဖွဲ့စည်းထားလဲဆိုတော့ကျွန်တော်ပြပေးပါမယ်ဗျเนาะဒီမှာကြည့်လိုက်ရောက်ငါလိုမာသားရောက်တရားဝင်ဖွဲ့စည်းတာတွေမှာကြော်ထုံးသိန်းရဘယ်နေရာမှာလဲမင်းတို့ကြည့်လိုက်နော်အာချုံပြီးမှအာချုံဒီမှာကျွန်တော်တို့ဒီအထက်ပါမှာပြီးပေါ့နော်ဟိုတက်မလို့များချစ်သူများဖွဲ့မှာကျောဥက္ကဋ္ဌရှိတယ်ကျွန်တော်ဖွဲ့စည်းပုံပြေဝအောင်ပေါ့နော်ဥက္ကဋ္ဌရှိတယ်အတွင်းမှုဆိုလို့ရှိရင်ကျွန်တော်တွဲဘက်တင်းရမှုအတွင်းမှုပါတယ်တွဲဘက်တင်းရမှုဆိုရင်3ယောက်ပါတယ်နော်ဘန္နာရေးတာဝန်ခံပါတယ်ဥပဒေရေးရာဖွဲ့ဆိုတာပါတယ်ဒီမှာဖုန်းနံပါတ်တွေနေပါဗျဒီမှာပါကြည့်ပါဗျနော်ဖုန်းနံပါတ်တွေနေပေးလို့ရောငါတို့ကခရောင်ခြောက်ချလုပ်တဲ့ကောင်တွေမဟုတ်ဘူးမင်းသဘောပေါက်လားနော်ဒီမှာကျွန်တော်တို့ပြီးရင်တရင်နဲ့ပြန်ကြားရေးဆိုတာပါတယ်ကျွန်တော်တို့စီယုံရေးဆိုတာပါတယ်ဖွဲ့စည်းတကူကိုခိုင်းခိုင်းမှမှဖွဲ့တာကြောင်တော်ကြာတာကြွတော်တော်ငါမလုပ်ဘူးရောနော်
เมียงาลีกว่างาลาบิไต่ไข่เนี่ยงาดิงาอาอูนอกดางาน่ะไม่อีตัดพี่တော့เมกวนซากวนเมเนี่ยไม่สะบะงาอูอะหลุไม่ลงเนี่ยเนาะเหี่ยวงาโดมาเหี่ยวเมนายสุดแล้วก็อองซันอูไอ้เมนายสุดแล้วก็เนี่ยแม่อองซันอูเนาะเนบี้รอท่องมาเมจีไล่ลูกงาไม่ลงได้บุเมียวเนาะเมียวลงไม่ก่อหมายอีลูกงาเปาะพี่พี่เนาะอะเราเมอามาฉองเนี่ยงาลาพี่ลูก กูจะไม่ยี่ปีหรอกไม่รู้งาไม่รู้นอกสู้ไปเท่าไหร่อ่ะไม่เอามาเลยงาดูไม่สู้สู้บ่มันเลยล่ะไม่เอาตั้มรอนเนี่ยมาปัตตานีรอยัดเนี่ยจะมาไม่สับกูยัดเนี่ยจะมาล่ะงาตั้มรอนเนี่ยมาถ้างาปัตตานีเนี่ยก่อนเนี่ยปัตตานีก่อนไม่สู้จังบาลเลยอ่ะรู้มาได้ก่อนไม่งาอู้ตัวช้าอยู่ใต้ต้นไม้เนี่ยลาเปียวลูกเนาะ กูยี่นี่เลยมาเปียวเนี่ยองดีใช่ไหมอ่ารู้มาตั้งอ่ารู้นี่เลยไม่รู้ไม่งั้นนะไม่ต้องเตือนนะไม่รู้ไม่พากันเลยอ่ะฮะอ่าไม่รู้เลยสาวน้องอ่ะเส้นอะไรจ๊ะล่ะอ๋อพี่บาสิโร่เนาะไม่ได้อะไรดีสิอ่ะล่ะจอดห้องนี้ผมไม่เตะบุหรี่มาเปียวเนี่ยเหี้ยงอ่ะคู่แต่คู่สุราเลยอ่ารู้ได้อ่ะมันเดียวอ่ะเปียวเปียวไม่ได้ล่ะเหี้ยงยาวจ้าเดียว ดูมั้งลูดาเดียวกูเนาะยาวจ้าเดียวไม่ติดชะนั้นเราเนาะเหี้ยยาวจ้าเดียวเนี่ยจังลูดาเดียวกูเป็นเราตัดดิสิเลยลูกไม่ตัวมันไม่เนี่ยไม่ยูตัวเลยเหี้ยงาแล้วไม่ยังไม่ยูเลยไม่เป็นเราตัดดิสิเลยงาตัวไม่รู้ไม่ยาวตัวอัดตัดดิสิลูกไม่รู้งาท่าแต่งาตีมาฮะ ไม่เอาเนาะเนี่ยเส้นซะงาโลมาซะเมย์ยังเมย์นายองซังอูเมย์นายไงสอบเส้นสุดอะไรตัวละเมย์มูโจเส้นมาชีสิเดะแต่พอบอกละฮะเมย์งาลีหัวพี่เนี่ยด่าพี่เนี่ยจะโน่เปล่าลุไลไปเลยจะโน่เปล่าเช้าได้ไปเลยเมย์ไม่สับปะกูเมย์สอบเส้นมาชีสิละเมย์เปล่าเช้าได้เราฮะเมย์เช้าได้เราเมย์ไล่มาเต็มไปแล้วเมย์นายอ่ะโอ้เปล่าพี่เลยโอ้โอ้ตีต้องจีเช้าได้ไปเลยเมย์โอ้ประตูอ่ะใหญ่เส้นเลยลุเลยฮะ ไม่มาเชื่อบุลัยอ่ะอ๋อเมย์เลยแต่แฟนเปียไม่เสียใจเลยเนาะเฮ้ยเจ้าท้องตึงอ่ะเปล่าเช่นอะไรบารีงามมาเปียบุใช่ล่ะไม่เลี้ยงใจเลยกว่าฮะอันนั้นเจ้าเราไม่ช้ามาเปียวยองเจ้าท้องตึงอ่ะเปล่าเนี่ยสุดแล้วเราไม่ช้ามาเปียวฮะอ๋อมาได้เจ้าน้องจ้าราเจ้าเรื่องอะไรลงเนี่ยฮะ ที่ลุงมูลูตั้งข้อมูลูมันไม่ได้ลุงมันลงเนี่ยแต่กูตั้งใจจะเอาอยู่ตรงนั้นเนาะเหี้ยไม่เอาละไต่ไข่ในลุงอ่ะไม่เอาอูเปียบีบีโอละไปสิดีเลยอ่ะไม่เอาบ้ามันได้ไข่บุฮะไม่ได้ตั้งแต่ก่อนเหรอเหงาลุงมาเหี้ยจอดตรงนี้ไม่ถ้าจะเชื่อทุ่มไม่ก็ขอเลยเหี้ยไม่เอาละไปคนไหนสุดยังไม่บาดไม่จอดตรงจัดนั่นก็เหงาลุงจ้ะทับอยู่เลย รู้สุดาตีด้วยมาไม่ดีหรอกอาเปียวไม่เชื่อเลยหรอกอ่ะไอ้ลูกไม่ได้ยินหรอกไอ้ลูกไม่เชื่อนะอาทับเปียวแล้วไหมไม่เป็นเราตัดดิสิเลยอาทีนี้เชื่อที่มันไม่ได้หรอกอาไม่มีละอ่ะไม่เอาบาลูกยังไม่ยาลูกยังไม่ไม่เอาเจ้าหนุ่มเจ้าตาเนี่ยไม่ชอบเด็กอาเปียวละอาลูกมีอยู่ใจลูกเลยนายไงลูกเลย นายไงสุดนายไงสมากรู้เลยลูกอาเปียวพี่จ้าเนาะนายไงสมากรู้เลยว่าเผ่ปาร์ตี้อาพี่เป็กวะอากรู้เลยไหมจะรู้ปาร์ตี้อยู่ไหมเป็นปาร์ลูกไปประมาณยาลูกไปประมาณเปียวเลยพี่บ้าลาลูกมาไปอยู่นายไงสมากรู้เลยไหมเนาะฮะอยู่ได้ลูกอ่ะงารู้นายไงอยู่บ้าตาตาตาหน้ามาเปียสีบุงารู้ลูกอ่ะแล้วเมียงารู้มาตางานนั่นไม่ลาเตียนพี่ดอกงารู้มาตาเอ้า ไม่บ้ากันเลยอ่ะ โอเคบ้าแล้วจันโอจันโอเต็มใจจันนะไปพี่ว่าจะไปสุนทรจันโออยู่ลาบีโร่บ้านอ่ะโอเคจันโอชิมาลาบีโร่โอ้จันโอดีทำเราทักกันตรงนี้พอดีกันเลยต้องทำอะไรปกติจันโอก็เดี๋ยวปูนายเราเลยปูทับีบีจันโอเลยพอเอวันนั้นติงจ่อเราบ้านอ่ะยานในบ้านพี่พี่รู้จักดีมาจะใช้ตรงนี้บีดีมาจีบีบี
Okay, di desa itu ni tubuh luar ni kena. Mau benda di dalam yoyo pungkat habi no bau mui mau dia. Aduh, jono bu thare ludega ni bima. Jono piang biro aikak lidi bu beja ba. Jono di desa itu tu beja biro. Jono piang bu ba. Biro sih jono tak jawab ba no. Jodi telabai ni ya ni mau. Sorry, na labai ni ya ni mau. Wei mai ini ga. Jodi army sura itu wilat army sura ini li asing li ni bo no. Dah ga jono yau ni mau bau kmiya. No dah teja jono muri jono tembia ba le. Tu mian yau ni solution le dah mau bau no. Tapi ngaku hilabi. Dah tu mian yau ni solution le. Oh, jenaruh mahu bau no? Adaliu jenar heh, biar je marik mian, no? Yang ini le jenaruh mahu bau no? Kosoh ye, kosoh, kosoh, dah lagi le. Oh, kosoh biang cai bau mian. Ado jenar di nangai sekarang biar la dah, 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 jenar di kagli ke sapa biar no? Ado jenaruh biang bau beja ba, jenaruh di mata sejong tu biro, biang bau beja, okay? Hello, jono di ni lesi nengai pisen jono saja baru dia, no? Nalabai dia ni mah, turuga silent bay subido silent striker di silent bay lo mai subido, oh bay me lo, kerop bay dia jono saya dah mau. Aiy, mewah nong tay surai kau, tua di silent striker subido lo mai subido pure dia, no? Aiy, tua. Jono tembia jenah balai suro, luai zonli be biom be dia, luai zonli be biom be jono, kulo ma kusa. Nanti gua kui aje, kui jono aje dah biwa dia. Hello, kulo ma kusa ma pida pide tuai. Mereka sayang bayi cuma bayi cah, jauh ni mah sayang mu. Di ni, umat dia, kau yang lain tu bayi, jono, oh, cekan, kaisa bayi pion, kau yang lain tu, ai ni dia kau ni pion lu bayi lagi, ai kau yang sayang ye. Di ni jadi mu, di ni lumu siwa, ya si mu mah, aduhah tawan kah malay, aduhah bayi malay ai bayi sayang. Tuh apa pion le, si dia ni lupa bah. Ye nuwa pion no jono kerawa cijau ye nuwa mabu kerawa no jono sekaya ini no masing jau ye nuwa mabu ya si dia ni luja ba no lazari bima mele ay lazari bima bila tuilule aku no lami ma jau bila aku no oh doha jau ni lah versi dia jono tuil ya no sign bima ay new silent striker lom hela lomule. Oh, komang so jono niau niau bima komang so di ekau lekam biru jono niau pian lu mami biak kenali no koi. Aro, aik pasang apa dua lah bima le, menu alo ono masih ula. Ah, sayang bayi de, dolan le, ah, aw dolan aro. Ah, nampak ni sesung ubu mami piapa me. Sekarang ma dolan le, oh, miao baru pau du baru pianan dia ni bi, bi kalu kaya bi ni ma pianan dia. Lain ni wujud ni, bau ni, bau ni, bau ni, mana aku nyeng way? Aiman nyeng dua belas huma thale, lima nyeng dua belas huma thale. Aduh, ngah dika biasa na balai solo, padu dua lalu dale, padu dua lalu dale lu, ha, padu dua lalu dale. Aduh, nengai ye, tinggi encah bu, siwa wa biasa bu, aduh lupa ramla. Aduh ye, cegah seingat tu dekwa. Mereka main NUG go be AP AP, no? PDA go be AP AP, NLD go be AP AP. Aduh ye, cegah sahijah, mana sahijah mah pasi jalan. Aduh apa ngan mih mana, mana sahijah mah pasi jalan. Nengah aku piasi sahijah nala, aduh nengah aku echan sahijah nala, tahu sih? Nengah aku echan sahijah nala, tinggi sahijah nala, sulle duri ga kong lu, aduh nengah bau lu jalan. Memang mereka kena cerita pula lagi, no? NUG gobe, api api, PDA gobe, api api, NLD gobe, api api. Cai dia pegu api le. Kalau ni Thailand, nangai tinggi, ejaan tua bu, seingin tuh bau lu ya le. Nangai lalu kekapi aw, menyemat api aw, lalu dia,
alo lu ne ja ngaw lu twi phi wa yi twi phi wa yi me tat ma so tat ma ngaw lu tat ma so tat ma alo myo phit ko mu no da chano ti de ho nai ngai a ti yo pyo da ba no chano the nai ngai a ti a mya yi shi de di u aw min no ba lo mya yi bo bya no chano naw de pyo pya ma bya chano မင်းသားကြီးဆိုတော့ဘယ်ကောင်လဲတော့မသိဘူးကွာကိုစိုးရဲ့မသိဘူးဒီကောဘာကောင်လဲတော့ကျွန်တော်မသိဘူးခဏလေးကျွန်တော်အေးကိုစိုးကျွန်တော်တို့ပြီးမှဟိုတသက်နှစ်ယောက်လိုင်းလွင်ကြမယ်ကျွန်တော်ပြောပြမယ်ဗျာနော်ကျွန်တော်ရခိုင်ပြီးမှ9နှစ်လောက်နေလာတယ်ရခိုင်မှာနော်အဲ့မှာကျွန်တော်ဘာတွေ့လဲဆိုတော့ဒီ Americanလဲပါတယ်ပြီးလို့ရှင်ကျွန်တော်တို့ဒီဥရောပသမဂ္ဂဖွဲ့ EU ပေါ့နော်သူတို့လဲပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့တရားရှင်းပြအောင်မယ်ဗျကျွန်တော်ကဟိုသူများပြောကိုကပြောနားထောင်ဒီကပြောနားထောင်ပြီးတော့အဲ့မင်းသားကြီးမေးလို့အဲ့ကောင်အာချောင်းတဲ့ကောင်မဟုတ်ဘူးကျွန်တော်ကိုယ်တိုင်ရောက်တယ်ကိုယ်တိုင်ရှိခဲ့တဲ့နေရာမှာပဲကျွန်တော်ပြောတာအဲ့တော့ကျွန်တော်အဲ့ရခိုင်ပြည်မှာနေခဲ့တော့ပေါ့နော်အဲရခိုင်ပြည်မှာ NGO ရုံးပေါ့နော် NGO ရုံးဆိုတာလူတိုင်းသိပါတယ်နော်ဒီဘာလဲအဖွဲ့အစည်းတွေအများကြီးပေါ့နော် NGO ရုံးကျွန်တော်သိတဲ့လောက်ကတော့ရခိုင်ပြည်မှာကျွန်တော်နေခဲ့တော့က NGO ရုံး28ရုံးရှိတယ်ခင်ဗျ28ရုံးနော် UNDP တို့ဘာလို့ညာအများကြီးဗျ28ရုံးရှိတယ်အဲ့မှာကျွန်တော်တို့ကဘာလို့တွေ့လဲရခိုင်ဒေသခံနဲ့အဲ့ဒါကိုကျွန်တော်တို့ဒီ American ဆိုတဲ့ကောင်ကသွေးခွဲတာကိုကျွန်တော်ပြောပြမယ်နော်ကျွန်တော်တို့နိုင်ငံမှာလာပြီးတော့စစ်မြင့်ဟိုဘယ်လိုပြောမလဲအဲစစ်မြင့်ပြင်ဖြစ်အောင်လုပ်နေတဲ့ကိစ္စတွေကိုကျွန်တော်ရှင်းပြမယ်ဒီရခိုင်ပြည်မှာဆိုတာလူတိုင်းသိပြီးသားဘင်္ဂလီကိစ္စရိုဟင်ဂျာဆိုပြီးတော့လူမျိုးပေးရမယ်လို့ပြောတယ်အဲ့တော့ဒီဦးသိန်းစိန်ခေတ်ကတို့เนาะဦးမနမောင်ဝင်းတို့သွားရှင်းတယ်ပေါ့เนาะရိုဟင်ဂျာဆိုတာမရှိဘူးကျွန်တော်တို့မြန်မာနိုင်ငံမှာအဲ့မှာကျွန်တော်တို့ရခိုင်ပြည်မှာတီတာထွေးအရေးခင်ကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်အသက်ကလာအသက်ခွဲထားတာအခုဒီနေ့ချိန်ထိအခုကျွန်တော်စကားပြောနေတဲ့ချိန်ထိရခိုင်အသက်ကလာအသက်ခွဲထားတာ IDP ကန့်နေဆိုပြီးတော့လှုပ်ထားတယ်အဲ့မှာစစ်ကြောင်းရုံးတွေထိုင်ထားတဲ့ရဲကင်းစခန်းတွေထိုင်ထားတယ်အဲ့ပုံစံမျိုးလှုပ်ထားတာဒီဒေါ်စန်းစုကြည်ဒီကြီးကန်းမြင်တော့ဘာလို့မှအင်ဂျင်9သိန်းလောက်တဲပေးခဲ့တဲ့ကိစ္စကျွန်တော်မပြောသေးဘူးနော်အရင်တော့ကတော့ပြောဘူးပါတယ်ကျွန်တော်အခုမပြောသေးဘူးအဲ့ဒါကိုအဲ့တော့ဒီစစ်တွေတို့စစ်တွေမြောက်ဦး sorry စစ်တွေကြောက်တော့မြောက်ဦးမင်းပြအဲကတော့ဒီနဘကစစ်တိုင်းပေါ့နော်အဲ့နေရာထားစစ်တွေကြောက်တော့မြောက်ဦးမင်းပြအဲ့နေရာမှာရှိတဲ့ IDB ကန့်နေမှာဒါကိုကျွန်တော်တို့ဒီပင်လဲတစ်ဖက်ကန်းဒီကျွန်တော်ပေါက်တော့တို့เนาะအငူမောတို့အဲ့ဒါလေကျွန်တော်မပြောသေးဘူးเนาะအဲ့ကောင်တွေအဲ့မှာအဲ့ဒီ NGO ဆိုတဲ့ကောင်တွေเนาะပြီးလို့ရှင်ကျွန်တော်တို့ဒီဥရောပသမဂ္ဂအဖွဲ့အကောင်တွေဒီ American ကောင်တွေအဲ့ကောင်တွေကိုကျွန်တော်ဘယ်လောက်ထောက်ပံ့လဲဆိုတော့ကျွန်တော်ပြောပြမယ်ကျွန်တော်ကိုယ်တိုင်ကြုံလာတာเนาะကျွန်တော်သူများပြောစကားမဟုတ်ဘူးတလောက်ကျွန်တော်ဒီဟိုဘာလဲလို့လို့ဟိုပုံပုံနီပလတ်စိတ်ပုံနီတွေသိရမလားအဲ့လိုပုံစံမျိုးနဲ့เนาะမိမဆိုလို့ရှင်မိမဝတ်စားနှစ်စုံပါမယ်ယောက်ျားဆိုယောက်ျားရှာအင်းကြီးပါမယ်ပစိုးပါမယ်နှစ်စုံပေါ့ဗျာဟာအဲ့ဒါတွေကိုကျွန်တော်မပြောဘူးပြီးရင်စက်ပြမဟုတ်ဘာညာပါမယ်မပြောသေးဘူးအဲ့ဒါတွေကလူဆိုတာဝတ်စားဝတ်ချင်လို့ဝတ်မှာပေါ့ဗျာဟုတ်ဘူးလားကျွန်တော်ပြောတာအဲ့ဒါတွေကျွန်တော်မပြောသေးဘူးအဲ့မှာကျွန်တော်ပြောမယ့်ကိစ္စလာပြီလာစင်တိုင်းလာစင်တိုင်းမှာစတိပကံများငားချက်တဲ့အဲ့ပုံးတွေမှာပါပြီးသားစတိပကံကကျွန်တော်တို့စတိပကံဆိုထမင်းစားရရပေါ့ဗျာထမင်းစားပြီးအဲ့ပကံလွတ်ပြစ်လို့လားလာငားချက်ထောက်ပဲပြီးရင်ဓမ္မနှစ်ချောင်းဒါကကျွန်တော်အခုမှဒဲပေါ်တင်ပြောတာနော်ဓမ္မနှစ်ချောင်းဓမ္မကျွန်တော်တော်ခိုးတဲ့ဓမ္မပေါ့ဗျာဓမ္မနှစ်ချောင်းပြီးလို့ရှိရင်စိတ်နှစ်ကောင်းဖို့မပါဗျာစိတ်နှစ်កောင်းကြက်ငါးកောင်းအဲ့အန်ဂျီယိုယုံနေတဲ့အဲ့ဘင်္ဂလီတွေကိုထောက်ပတ်တယ်
အဲ့ဒါကြောင့်မလို့ရခိုင်အမျိုးသားတွေကဒီရခိုင်တိုင်းရင်းသားတွေကပေါ့နော်ဟိုမငြိမ်မသက်ဖြစ်တယ်အာမင်းငါတို့ကြတော့အလုပ်လုပ်တယ်ဘာညာကျွန်တော်သိတယ်ဗျအဲ့ကလေးတွေငါလုံးမကတော့ဘာပြောကျွန်တော်ဆေးရမှာမဟုတ်ဒီဘင်္ဂလီဆိုတဲ့ကောင်တွေကလေသလားဟိုပဲရေပွားလို့များတယ်လူဟိုလူပေါက်ဖွားနှုံးများတယ်အဲ့တော့ကလေးတယောက်မွေးတိုင်းကိုအဲ့နုံးမုံဘူးကကျွန်တော်ဒူမက်ရှ်နုံးမုံဘူးဆိုတာကဒီဒူမက်ရှ်ဘူးကြီးဆိုတာအခုကျွန်တော်တို့အမျိုးတွေထဲမှာကြည့်ထားတဲ့ဘလောက်တန်ကြီးရှိရဲဆိုတာကိုအမျိုးလိုသိပါတယ်ကျွန်တော်တို့လက်ရှိဒီမြန်မာနိုင်ငံရဲ့ငွေကြေးနဲ့ဆိုအဲ့ဒူမက်နိုးရှ်မုံလုံးမုံကအနည်းဆုံး9000တော့တန်တယ်အဲ့ဒါလေးကိုပေးတယ်လားစင်တိုင်းပေးတယ်နော်အဲ့ဒါကဒီမင်းတို့အားကိုးနေတယ်ဆိုတော့မေးလို့အဲ့ဟိုဥရောပသမ္မကတော့ဟာဒီအမေရိကန်တို့အဲ့မှာရခိုင်နဲ့မြောက်ပေးတယ်အဲ့အဲ့ဒါတပိုင်းနော်ပြီးလို့ရှင်ရခိုင်တက်တော့အေးအေးဆိုတဲ့ကိစ္စကိုတပန်းပြန်ပြီးတော့ထောက်ပံ့တယ်လက်နဲ့တက်ဆင်ပေးမယ်အဓိကကျွန်တော်တို့နိုင်ငံမငြိမ်မသက်ဖြစ်အောင်လုပ်တာလက်နဲ့ထောက်ပံ့ပေးတယ်ယော့ဒီလက်နဲ့ယူသွားလိုက်ဒီတလက်နဲ့ပေးမလားအမြဲတမ်းပေးမလားအဲ့လိုကြတော့မဟုတ်ဘူးအဲ့လိုကြတော့မဟုတ်ဘူးလူရင်ကိုထောက်ဝဲခိုင်းမှာသူတို့နိုင်ငံရဲ့ဒီအမေရိကန်ဆိုတာသူတို့နိုင်ငံရဲ့အမျိုးသားကြီးပွားတိုးတက်ရေးကိုပဲသူတို့အာရုံစိုက်တာသူများနိုင်ငံနေမှာလိုက်ပြီးတော့စစ်ပွဲတွေဖန်ပြီးပေးမယ်ကဘာမှာပြဿနာတွေလိုက်ပြီးဖန်ပြီးပေးမယ်တော့ဒါအမျိုးတို့ကိုဘယ်လိုပြောမလဲအဲကျွန်တော်နားလည်သလိုပြောမယ်နော်ဒါကျွန်တော်ရဲ့တူတဲ့နိုင်ငံအာဘော်လို့ပဲတွက်လိုက်ပါနော်အမေရိကန်ကသူများနိုင်ငံမှာပြည်ပကျူးကျော်စစ်ပွဲလုပ်တဲ့အာဖဂန်နစ္စတန်ကျွန်တော်ဒီဆီးရီးယားပြီးလို့ရှင်ဟိုတောင်ကိုရီးယားနဲ့မြောက်ကိုရီးယားနဲ့စစ်ပွဲပြီးရင်ဗီယက်နမ်စစ်ပွဲပဲဗျာဟိုလောင်းလောင်းကိုကိစ္စတွေအဲ့စစ်ပွဲတွေမှာအမေရိကန်နိုင်ငံကနိုင်ခဲ့တယ်ဆိုတော့တခုမှမရှိဘူးရှိလားရှိရလို့ကျွန်တော်လာပြောလိုက်အာဖဂန်နစ္စတန်မှာနော်ဒီဘင်လာဒင်တို့အဲ့လိုမျိုးဖြစ်တော့ကျွန်တော်တို့ဟိုစစ်ဥပဒေတိုင်းပြောလို့ရှင်မိမမေးလေရင်နဲ့ပဲကျဲကျဲနော်ဆိုင်ဘာစစ်ပွဲပဲလုပ်လို့လက်နက်ကင်နဲ့ခြေလင်းစစ်သားအဲ့နိုင်ငံရဲ့မြေကိုခြိချနိုင်မှဒီနိုင်ငံကိုသိမ်းတယ်လို့ခေါ်တယ်ဟုတ်တယ်လားကျွန်တော်ပြောတာအိုက်ကောင်တွေအကုန်လုံးအခုအာဖဂန်နစ္စတန်ကလည်းလစ်တာပဲ။နော်ဆီးရီးယားလည်းလစ်တာပဲ။သူတို့နိုင်အောင်တိုက်နိုင်ခဲ့တဲ့စစ်ပွဲဆိုတာမရှိဘူး။အဲ့ဒါသူများတွေကကြောက်တာဗာလဲအမေရိကန်ဆိုရင်ဗာဖြစ်တယ်ညာဖြစ်တယ်။သူတို့ကလက်နက်တွေအများကြီးထုတ်တယ်။အဲ့လက်နက်တွေအများကြီးကဗာလို့မထုတ်တာတော့။ဘသူကဘသူ့ကိုလုံးမထုတ်တာတော့။အဲ့ဒါလေးပဲစဉ်းစားကြည့်စမ်း။ဟမ်။ဒါကျွန်တော်ကဟိုကမ္ဘာနိုင်ငံကြီးချီပြောတာကျွန်တော်ရဲ့စိတ်ကူးပါနော်။ကျွန်တော်မှားသွားလို့ရှင်လေကျွန်တော်တောင်းပန်ပါတယ်နော်ဒါကျွန်တော်ပွင့်လင်းပြောတာပါဗျနော်ဒါကျွန်တော်စိတ်ကူးဒီကောင်တွေနိုင်အောင်တိုက်နိုင်ခဲ့တဲ့စစ်ပွဲဆိုတာတခုမှမရှိဘူးโอเคခုနကျွန်တော်အကိုကြီးကိုမောင်စိုးပြောလိုက်တဲ့အဲ့ဒီ PDF အကြောင်းပြောပါတယ်โอเค PDF အေးအောင်မင်းတို့ကောင်တွေငါပြောပြမယ်ခုနပြောသလိုမင်းတို့စကိုင်းမှထတယ်ဟိုကြားမှထတယ်ဖပပပထတယ်ဖပပပထတယ်အဲ့ဒါတော်လည်းမဟုတ်ဘူးမင်းတို့ဘယ်သူမှမြောက်ပေးနေရတော့ဟမ်အဲ့ဒါတော်လည်းမဟုတ်ဘူးနော်အဲ့ဒါတော်လည်းမဟုတ်သေးဘူးမင်းတို့ငါတို့ငါခုနထပ်ပြောလိုက်အောင်မယ်ငါတို့ရဲ့မိတင်းနေထိုင်တဲ့မြန်မာနိုင်ငံကြီးမှာအေးအေးချမ်းချမ်းဖြစ်ဖို့လူမှုဘဝစီးပွားရေးတွေအဆင်ပြေဖို့မင်းတို့လည်းအဲ့လိုစိတ်မျိုးရှိလိမ့်မယ်လို့ငါထင်ပါတယ်အဲ့တော့မင်းတို့ကဘာဖြစ်လို့ရုပ်ရုပ်တည်းဖြစ်အောင်လုပ်တာလဲပြီးလို့ရှင်မင်းဒီမတို့စကိုင်းတိုင်းမှာရှိတဲ့မင်းတီတကူရဲ့ဟိုဘုံကြီးကြောင့်မီးရှို့သွားတယ်ကွာအဲ့တော့ငါမပြောသေးဘူးနော်မင်းအဲ့လိုမျိုးလုံရက်တဲ့ကောင်ကိုငါစဉ်းစားလို့မရဘူးဟမ်အဲ့ဒါတတ္တိမဟုတ်ဘူးလေကွာငါပြောပြတာအဲ့ဒါတတ္တိမဟုတ်ဘူးမင်းတို့နိုင်ငံတော်အခုမင်းတို့ PDF ဆိုတဲ့កောင်នេះបော့កွာ PDF တို့ NUG တို့បားတို့បော့เนาะថាបាមင်းတို့ကနိုင်ငံတော်ကိုတော်မှနိုင်ငံတော်အဆင့်နဲ့တော်လန်ရဲတယ်မ
မင်းတို့မကျင်တတ်တာဘသူ့ကိုမကျင်တတ်တာလဲမင်းတို့ပြောတဲ့စကစစစ်ကောင်စီလားစစ်ခွေးမင်းတို့အဲ့လိုခေါ်ကြတယ်ကွာအဲ့တော့တို့မကျင်တတ်တာမလားအဲ့လိုနေရာကိုမင်းတို့လာလို့လေဟာမင်းတို့ကငါအလိဟိုအဲ့လိုမျိုးစကားတွေပြောရတာကျွန်တော်အဖမ်းတရားထပ်ပြီးတော့ကတော့ပါရင်တော့မျိုးတို့မစင်ရောက်ရေနူးသူလိုဖြစ်နေဟမ်မင်းတို့ဘာလုပ်တာလဲမင်းတို့တတိယဘာလဲအော်ကငါ့ကိုစိန်ခေါ်တယ်ကွာလိုင်းမွန်ရောက်ဘယ်နားလာခဲ့ရောက်မိုင်းလေးမျိုးဘယ်နားလာခဲ့ဆိုရင်ငါရောက်အောင်မသွားရင်ငါထမိန်ဝှက်ထားမယ်လို့ပြောတယ်မလားငါရောက်အောင်သွားတော့ကျတော့တကောင်းမှမရှိဟမ်အခုမိုင်းလေးမျိုးမှာဒါတော့ဟိုအကုန်လုံးတည်ပြီးသားသတင်းမှာနော်ကျွန်တော်ကကျန်တော့ဘာမှမပြောတော့ပါဘူးနော်မနေ့ကမနေ့ကမဟုတ်ဒီနေ့မနေ့ပဲမနေ့ကရောဒီနေ့မနေ့ကောပေါ့နော်ငါတို့တက်ကကားနေတဲ့အစင်းတရာလောက်ပတ်တယ်အေးလို့တမျိုးလုံးငြိမ်းခံနေဟမ်အဘာလုပ်ကြတာတော့အဲ့တော့ကျွန်တော်အခု NUG တောင်ဖြစ်နေ ID ကျွန်တော်နှစ်လပိုင်းတည့်ရနေပေါ့နော်နှစ်လပိုင်းတည့်နေသူတို့ပြောတဲ့ဒီ silent တပိတ်ပေါ့နော်အဲ့ silent တပိတ်ဆိုတဲ့အတိုင်းကျွန်တော်ပြောပြမယ်အဲ့လိုမျိုး silent တပိတ်ကိုလုံးလို့ရှိရင်အခုလိုက်ပြီးတော့ဖမ်းဆီးရေးယူနေတာနော်လုံးလုံးမလုံးလို့ဗျာကျွန်တော်စိတ်ဝင်စားအောင်မလုံးချင်တဲ့ကောင်လုံးလုံးရင်ငါတို့ကျုံးမှာပဲအဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုတော့သူတို့ silent တပိတ်လုပ်တယ်ဒီနေ့ကိုင်းရတိုင်းပဲဖြစ်ဖြစ်ဘီရတိုင်းပဲဖြစ်ဖြစ်ပေါ့ဗျာစိုင်ပိတ်ထားတယ်အဲ့တနေ့ရဲ့ရောင်းချေးကိုဘသူကလာပေးမှာအဲ့လိုလေးပြန်မေးကြည့်စမ်းပါမင်းတို့ကတအားချမ်းတာခုနကျွန်တော်ရှင်းဟိုကျွန်တော်သိကြရှင်းပြရနော်ကိုင်းရတိုင်းပဲပိတ်ပြီးဘီရတိုင်းပဲပိတ်ပြီလို့ပြောရမလားကိုင်းရတိုင်းပိတ်ရင်ကိုင်းရတိုင်းဆိုတာဗျာဘယ်လိုပြောမလဲသူအမျက်ပါမရှိဘူးဘီယာဆိုင်ကတော့ချမ်းသာလို့ပဲဘီယာဆိုင်ထောင်ထားတာကြီးရောဟုတ်တယ်ဟုတ်အဲ့တော့ဘီယာဆိုင်ကတော့ဒီနေ့တည့်ရရောင်ကြီးကိုသူတို့အဆုံးဆုံးခံနိုင်လိမ့်မယ်ခံကောင်းခံနိုင်မယ်ကိုင်းရဆိုင်မှာရောင်းတဲ့ပုံကမဖြစ်နိုင်ဘူးအဲ့တော့နော်ကျွန်တော်နောက်ထပ်ထပ်ပြောမှဘသူမှမပါဘူးပြကျွန်တော်ပြောပြလိုက်မယ်မင်းတို့ NUG ကပဲအုတ်ချုပ်အုတ်ချုပ်အောင်ဆန်းစုကြည်ကပဲအုတ်ချုပ်အုတ်ချုပ်နော်စစ်ကောင်စီပြောတယ်မင်းတို့ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းပဲအုတ်ချုပ်အုတ်ချုပ်ကိုလို့မှာကိုစားနော်အဲ့တော့သူများမြောက်ပေးတိုင်းစိုင်ပိတ်မယ်ပါမလုံနဲ့စိုင်ပိတ်ထာဝရပိတ်သွားလိုက်မယ်နော်ပိတ်သိမ်းဆိုတာသိလားဟိုကောပိတ်ခိုင်းတယ်တကသိမ့်လိုက်မယ်ပိတ်သိမ့်မယ်ပေါက်လာငါပြောတာအဲ့ငါလိုးမာသားတဲ့မေလို့ဘယ်ကောင်ဆဲတော့ငါ့ကိုညောင်းနဲ့ဘာဆန်နဲ့မေလို့မင်းစောက်စင်လည်းမရှိဘူးကွာမင်းတို့ကောင်နေငါအလိအကုသို့မပေးနဲ့ငါ့ကိုတော့အကုသို့မပေးနဲ့ကိုမေကိုလို့မင်းနိုင်ငံရေးသိဘလောက်ရှိတော့ငါပြောစမ်းရအောင်ဟမ်ရောင်မင်းအကုသို့မပေးနဲ့အဲ့ရောင်ဘာဆန်နဲ့ဟလားမေလို့ငါမင်းနာမည်တက်စင်တယ်ကွာရောင်မင်းဘာကောင်လဲရောင်ဘယ်မှာရှင်မှာပြောရောက်ကြတဲ့နေရာမှာပြောလောစံကမန်းလေးမှာနော်။ဘယ်ကဂျပန်လာခဲ့ပါအင်္ဂလန်လာခဲ့ပါတယ်ပဲငါလည်းမလာနိုင်ဘူး။နော်။နော်အေယာဝတီတိုင်းလာခဲ့ပါဟိုနေရာလာခဲ့ပါမလာနိုင်ဘူး။ရောက်ငါရန်ကုန်နဲ့ရောက်တယ်ငါရန်ကုန်မှာတမျိုးလုံးနော်။ညဆယ်နိုင်ကာမောင်ရောက်ငါကမောင်းနေရောက်။ဟုတ်လားမဟုတ်လားမေးကြည့်လိုက်ငါတို့ရန်ကုန်ရောက်တော့ငါတို့ဘာလုပ်ခဲ့တယ်ငါတို့ဘလောက်လုပ်ပေးခဲ့တယ်မင်းသိလိုက်။အေယာဝတီတိုင်းနော်အေယာဝတီတိုင်းဒရိုင်းလုံးလည်းငါတို့လုပ်လိုက်ပြီ။အခုမင်းအခုငါမန်းလေးပြန်ရောင်းနေမင်းဘာလုံးရောင်းကြောင်တောင်ကြတာနဲ့ဘုမသား